တတိထားမေ့ပြီးတော့မလိုက်ရောမှုစီနဲ့မေ့ပြီးတော့လောက်အောင်မပေးစီနဲ့ပြုတ်ပြင်ကြက်မှထိန်းချုပ်တဲ့အလုံးမဟုတ်ဘူးခွင်းလွှတ်ပြီးစောင့်ရှုနေတဲ့အလုံးလောက်အောင်ပေးกินပြီးတော့လိုက်ရောပြီးတော့အလိုလိုက်နေတာမဟုတ်ဘူးအဲ့ဒါဒီစွန့်လွှတ်ပြီးတော့အစိင်္ဂနာတောင်းမယ်အဇနာခန္ဓာလှုပ်မယ်ကြွမယ်အဲ့ဒါတွေကိုသိသိလာမယ်ကြည်ကြည်နေပြီးတော့မလာရောပဲနဲ့စောင့်ရှုနေပါရှုထားပါဒါလေးပါဖောက်ပြတဲ့နေရာကိုသွားမရှုပါနဲ့စိတ်ကူရာရှုပါအတိတ်အတိတ်ဖြစ်လာတဲ့စိတ်တွေဟာဘဝင်ကိုဝင်ညှစ်တော့မိမိစိတ်ကလေးမူလအိန္ဒြေတွေဘဝင်ရှင်းနေတဲ့အတိုင်းလေးပုံပြက်အောင်လာဖြစ်မှာဘယ်အချိန်လာဖြစ်မှာလဲဘယ်ချင်းလာညှင့်ပါလဲတဏဘယ်ချင်းချုပ်ဘယ်ချင်းကုတ်ဆွဲတာကြည်တတိလေးလို့အခုခန္ဓာအကုတ်ခန္ဓာအညစ်ခန္ဓာတတိမလစ်စီနဲ့တတိမကင်းစီနဲ့တတိမလစ်စီနဲ့မေ့ပြီးတော့လိုက်ရောမိမှုမဖြစ်စီနဲ့မေ့ပြီးကြောကြီးတောင်းခိုင်းတာကိုကပါလိုက်မတောင်းမှုစီနဲ့ကြောကြီးတောင်းမှုတဲ့ဘုံကြီးကြစ်ချုပ်ခိုင်းတာကိုကပါလှုပ်အားပေးပြီးဘုံကြီးညှစ်ချုပ်တဲ့မပါစီနဲ့ညချုပ်ဖို့တောင်းခံမဲ့စိတ်ကလေးပေါ်လာတာသည်မလိုက်ရောနဲ့စွန့်ပြီးစောင့်ရှုတာစိတ်ရှိရှိနဲ့စောင့်ရှုတာပါတတိထားမပြန့်နှင်းစီနဲ့တတိထားတတိမကင်းစီနဲ့တတိမကင်းစီနဲ့မပြန့်နှင်းစီနဲ့အဲမခံမိစီနဲ့ဆရာခိုင်းတဲ့အလုပ်ကိုလောက်ပြီးတနာခိုင်းတဲ့အလုပ်မလုပ်မိစီနဲ့တတိထားနော်တတိမကင်းစီနဲ့တတိမကင်းစီနဲ့မလစ်စီနဲ့နည်းနည်းလေးအစတာပဲနော်နည်းနည်းလေးတိကစတာတိကစလို့နှိဖြစ်တာနော်နည်းနည်းလေးလိုက်ရောရင်နမနှိအစင်ရွားလိုက်မယ်တိအစင်ပြီးသွားရင်နှိအစင်ဖြစ်သွားလိုက်မယ်တတိထားတတိထားတတိထားပါမပြန့်လင်းစီနဲ့မပြန့်လင်းစီနဲ့တတိထားတတိထားတတိထားမေ့ပြီးတော့အပေးမလုံးနဲ့အဲ့မှာတို့လားခန္ဓာအင်းကြီးလှုပ်နေပြီဆိုတာစိတ်လှုပ်လို့လှုပ်တာလေခန္ဓာအင်းကြီးတွန့်နေဆိုတာစိတ်တွန့်လို့တွန့်တာကိုယ်ကပါလှုပ်အားပေးပြီးဝိုင်းပြီးပူပေါင်းတွန့်နေပြီမှားနေပြီအပြစ်ကျွလွန်ထားပြီတတိထားအဲ့ဒါကိုစိတ်ရှိထားပြီးလက်ရောမှုတွေကိုအပန်းဖြေလိုက်ပါသင်္ခါရတရားတွေစေတနာတရားတွေဆုံးလွန်ထားလိုက်ပါလက်ရောညှိချုံမဲ့စေတနာကံမနောကံကိုဆုံးလွန်ထားလိုက်ပါတိခံခြင်းဖြင့်ပိုင်းခြားရှုခြင်းဖြင့်တဏ္ဍာမထွတ်မြောက်ပါစေတတိထားတတိနဲ့တတိထားပါစိတ်ကိုတတိထားပါဘဝင်ရှင်းနေတဲ့ဘဝဝင်လျှော့ဖို့ဝင်ကြနေတာကိုဝင်သူ့ဘောသူပဂတိကြကြကိုချတာဘဝသူ့ဘောကြကြပါစေတတိထားနော်မပြန့်လင်းစီနဲ့နော်အပေးယူမလုံးမှုစီနဲ့နော်နည်းနည်းလေးဆိုအလိုမလိုက်နဲ့အများကြီးတော့ဘောင်းနည်းနည်းလေးပါဆိုပြီးအလိုလိုက်ရင်သွားပြီတဏှာအိမ်မော်တက်သွားပြီတဏှာအိမ်မော်တက်မောင်းချလို့မရတော့ဘူးဗျာမတက်ခင်เนี่ยတကားတာပြိပြီအဲ့မခံမနဲ့နေခဏလေးပါဆိုအဲ့ခံလိုက်ရင်အကြာကြီးနေရောသတိထားနည်းနည်းလေးမှအဲ့မခံနဲ့တဏှာခိုင်းတာနည်းနည်းလေးမလုံးနဲ့နည်းနည်းလုံးရင်အများကြီးလုံးသွားလိမ့်သတိထားပါသတိထားနော်ဆရာကကြက်မှတ်ပြီးတော့ကော့ကဲသွားတာဆရာကြက်မှတ်ကော့ကဲမှုဖေးချပြီးတဏှာနဲ့ပေါင်းကိုလုံးချင်လုံးမဲ့ဆိုကိုပဲဒုက္ခရောက်သွားလိမ့်မယ်သတိထားတိထာခံအခွန်ကျွတ်ပြီးအသက်ပဲရှိသလိုနေတဲ့အင်းကြီးအသက်သွင်းသလိုသွားမလုံးမိစီနဲ့နော်တတိချာချာတိထာနော်အသက်သွင်းသလိုသွားပြီးမလုံးစားစီနဲ့အဲ့ဒါဘာဖြစ်လို့တဏှာလောက်တာတတိမရှိလို့ကိုယ်ပါလောအားပေးလို့ကံမြောက်သွားတာတတိထာတတိမလေးစီနဲ့တတိမလေးစီနဲ့နော်တတောင်ဘုံလေးချပြီးခွာမထားနဲ့အနေသာအနေချောင်းရှောင်းမနေနဲ့အားရလဲကိလေသာပဲအဲ့ဒီအလိုလဲဆရာမခိုင်းဘူးဆရာကကောင်းဆုံးတန်ရှိပါစေမဆက်ဆံပါနဲ့ကောင်းတဲ့ပုံမှာလဲဝမ်းမြောက်ပြီးတော့အဲ့ခံပြီးမနေနဲ့မကောင်းတဲ့ပုံမှာလဲအဲ့ခံဆက်ဆံပြီးတော့တက်တောင်ပြည့်ပြည့်မဲ့အလုပ်တွေမလိုက်ရောပါနဲ့တတိထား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 တတိတာမပြန့်လွင်စီနဲ့မပြန့်လွင်စီနဲ့မလယောနဲ့မေ့ပြီးတော့မလယောနဲ့တဏှာကအစင်းခံလာပြီအတနာခံပြီးညာမယ်မ
မာနဝင်ပြီးတော့ဖြည့်စည်းလိုက်မယ်မတားဘူးတာတားလိုက်မယ်မကိစ္စဖို့ကိစ္စဆောင်ရွက်မဲ့စိတ်ကိုပြက်သွားအောင်တဏှာဝင်ပူးပြီးတော့မာနဝင်ဖြည့်လိုက်မယ်ဗျာမာနဝင်ပူးပြီးဖြည့်လိုက်မယ်မာနဝင်မခံနဲ့တဏှာဝင်မခံနဲ့တတိထအဲ့မခံနဲ့နေရာပိဝင်ထိုင်သွားလိုက်မယ်တတိထယောကြည့်ညင်မစိတ်တိမစိတ်ကုန်းမစိတ်ချုံးမစိတ်ပေးမစိတ်ကပ်မစိတ်ကုန်းမစိတ်အဲ့ဒါကိုကပါအကောက်ခံမယ်ဝိုင်းကုန်းနေမယ်ရှင်းနေတဲ့ဘုံကိုရှုပ်အောင်လှုပ်ချင်တဲ့တဏှာကိုကပါရော့ဆိုပြီးပေးလိုက်လို့ချင်းတဏှာဝင်ရှုပ်ကုတ်ချုပ်ပေါ်ဟောတတိထကိုတတိထတဏှာဟာဝင်ဝင်လာပြီးကလိကလိကလိလှလှလှနဲ့လှုပ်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 နဲ့လာချုပ်ချင်တာသူကလှုပ်လှုပ်လို့လည်းကိုမောဘူးစွန့်ထားလိုက်ကိုကလိုက်ရောပြီးလှုပ်အားပေးပြီးတော့ပြုတ်ပြင်းနေတဲ့သဘောမပါစင်းနဲ့စောင့်ရှုနေတဲ့သဘောတခုတာပါပါစေ။တတိထာ။တတိထာပါ။တတိမကင်းစီနဲ့။တတိမကင်းစီနဲ့တတိမလစ်စီနဲ့။တတိမလစ်စီနဲ့တတိထာ။မပြန်လွင်စီနဲ့။ဆရာမာတဲ့အတိုင်းတကယ်ကြည့်နေရလားတဏှာခိုင်းတဲ့အတိုင်းလုံသွားပြီလား။ဆရာကျမဆောက်ချောက်တဲ့အတိုင်းဒလဲစရှုတာရဲ့လား။မူလအခွန်ကျွနေတာကြီးကိုအသက်မရှိတာကြီးကိုအသက်သွင်းနေရောသလားအသက်သွင်းပြီးတကယ်သို့ဖြစ်နေပြီလားစင်တော်စေဆန္ဒမစောဘူးနဲ့ပြာပြာနဲ့မလုံးနဲ့ပြာနေတဲ့အလောက်ကဘရော့ဖြစ်ဖြစ်အမှန်မပြည့်စုံအမှားပါသွားတယ်လောလောလုံးတဲ့ဘဝလဲအမှားပါတတ်တယ်သတိထားသတိမလေးစင်းနေတော့အခွန်ကျွပြီးအသက်မရှိသူလွတ်လွတ်ကြီးအခွန်ကျွနေတာကိုလှုပ်ရှားပြုပြင်ပြီဆိုတာအသက်သွင်းပြီးတကယ်သူဖြစ်တာနော်အသက်သွင်းနေဆိုတာဘာလဲတဏှာရဲ့လှုပ်ရှားမှုဒိဋ္ဌိရဲ့လှုပ်ရှားမှုပါတတိဉာဏ်ပညာကပိုင်းခြားရှုနေတာပါပိုင်းခြားသိနေတဲ့အလောက်ကိုပဲသိထားပါငူရင်းလောကမပြည့်စင်နဲ့ပိုင်းခြားပြီးတတိထားပါတတိဆိုတာထင်ရှားအောင်အောင်ပြုတာပါအာယုန်ကြီးသဘောကိုထင်ရှားအောင်ပြုတာတတိပါပဲတတိထားသတိထားပါမေ့ပြီးတော့မလိုက်ရောမိအောင်သတိထားပါသတိမကင်းစင်းနဲ့သတိမကင်းစင်းနဲ့သတိမကင်းစင်းနဲ့မလစ်စင်းနဲ့နည်းနည်းလေးနည်းနည်းလေးနည်းနည်းလေးအားစတာပဲနော်နည်းနည်းလေးတိတ်ကစတာတိတ်ကစလို့နှိမ့်ဖြစ်တာနော်သတိထားသတိထားသတိထားပါမပြန်လွင်စင်းနဲ့မပြန်လွင်စင်းနဲ့သတိထားသတိထားတတိထာတတိမလစ်စီနဲ့မေးပြီးမလိုက်ရောမိစီနဲ့အခွန်ချုပ်ထားတဲ့သဘောကြီးကိုဝင်ပြီးတော့ကုတ်မထားရင်ကိုကကုတ်ချုပ်ချင်နေတာယူကိုကပါဧည့်ခံပြီးလာတော့ဟိုကအကုတ်ခံနေရောကိုကလာပြီးကုတ်တာယူကိုကရော့ကုတ်ပါမတနာကုတ်ဆွဲနေရောဘုံကြီးညစ်တော့လာညစ်ချင်တော့ရော့ညစ်ဆိုဘုံကြီးပေးတော့ဟိုကညစ်ကောကိုကပါလိုက်ရောပြီးညစ်တော့အစပြန်ဖော်မရတော့တတိထာသူပေါ့လှလှဖြစ်ဖြစ်ပြင်နာသီဝသာကပ်ပြီးမရှူနဲ့မချောင်းနဲ့ဆရာခိုင်းတာမပါဘူးအစွန်စွတ်တာခန္ဓာယုတ်စိတ်နဲ့ထိမ့်မထားပါနဲ့ຢာမများပါနဲ့ຢာမများနဲ့တတိနဲ့ညာနဲ့တတိထာပါတတိနဲ့ညာနဲ့ရှေ့ဆူအောင်ပြီးအောင်ပြီးတာအလုတ်ကင်းနေတဲ့စိတ်ကလေးကအလုတ်ရှုပ်ဖို့ထွက်လာလိမ့်မယ်အတားကိုငါလို့သွားမဆွဲပါနဲ့ကြည်တာနေလိမ့်ပါအသက်မရှိပဲအခွန်ကျွနေတဲ့သဘောကိုအသက်သွင်းသလိုလာလို့တော့လှုပ်လိုက်မယ်အဲ့မှာလောအမပေးနဲ့ငါမဖြစ်စင်နဲ့ကာမမြောက်စင်နဲ့သတိထားလိုက်ပါကာမမြောက်လုံမှုကိုဆုံးလို့ထားလိုက်ပါသတိထားပါသတိထားပါမပြန့်လွင့်စင်နဲ့နိုင်လက္ခဏာစိတ်ကိုပဲရှုပါမလိုက်ရောမိစင်နဲ့ဆာလောလောမလုပ်ပါနဲ့ဗျာမများစင်နဲ့ပိုင်ရှင်မရှိတဲ့အခွန်ကျွကြီးကိုပိုင်ရှင်ရှိပြီတကယ်သူများဖြစ်နေရောသလားမေ့ပြီးတော့မမေ့နဲ့တော့အခွန်ချုပ်ပြီးလွတ်လွတ်ကြည့်တာတည်ထားလိုက်ပါတတိထာအမှုအမှားမလို့စိတ်ရှည်ရှည်နဲ့အကဲခတ်ပြီးတော့စောင့်ရှုတာမေ့ဘူးတော့လှုပ်အားပေးတဲ့ထဲမှာပါသေးတဲ့ဘဝင်ကြီးညစ်တဲ့ထဲမှာပါသေးတဲ့တဏှာညစ်ချင်တဲ့ဆိုတဲ့ဘဝင်ကြီးကိုကိုယ်ကပါဧည့်ခံပြီးတော့အညစ်ခံတဲ့ထဲမှာရော့ဆိုမပေးသေးနဲ့ပါမမလို့စောင့်ရှုထားအလိုမလိုက်နဲ့လိုက်လို့တဲ့အလိုကိုစွန့်ထားလှုပ်အားပေးခြင်းတဲ့စိတ်ကလေးကိုစွန့်ထားလှုပ်အားပေးခြင်းတဲ့စိတ်ကလေးထွက်လာတယ်လိုက်ရောပြီးညှိချုပ်ခြင်းတဲ့စိတ်ကလေးနောက်စိတ်ပေါ်လာတာကိုအဲ့ဒါကိုလည်းပန်းချရှုထားကံမြောက်အောင်မလိုက်ရောပြီးစီနဲ့
မိမိခုနှစ်ရက်ဆယ်လ2019ခုနှစ်ရန်ကုန်တိုင်းဒေသကြီးမင်္ဂလာရုံးမြို့နယ်တိုက်ခွဲမှတ်30နှစ်တင်းကူဝိပဿနာဓမ္မယိတာဒါခုနှစ်ရက်မြောက်နေ့မဟာပလင်ကျင့်စဉ်ဖြစ်ပါတယ်ဒီကမဟာပလင်ကျင့်စဉ်မြို့သားယဟန်နယ်က118ဦးနောက်တစ်ခါသီလရှင်အမျိုးသမီးတွေက169ဦးအားလုံးပေါင်းဒီနေ့ဒီချိန်ဒီမဟာပလင်ကျင့်စဉ်ကျင်းပြီးသား285ဦးရှိပါတယ်အဲ့ဒီထဲမှာဦးဇင်းတို့အတွေ့အကြုံရှင်းဖို့အတွက်ယောဂီအချို့ရွေးချယ်ထားပါတယ်အမျိုးသားယောဂီနံပါတ်140အဲ့တော့ယောဂီကမဟာပလင်ကျင့်စဉ်ကျင့်တာဘယ်လိုဖြစ်ပြီးတော့နောက်ပိုင်းမှာဘယ်လိုခံစားရတယ်ဆိုတာလေးကိုအချင်းချုပ်လေးလျှောက်ပါတော်တော်လေးညှိချမ်းပါလေအစကတည်းကညှိချမ်းတာလားနောက်မှညှိချမ်းတာလားအဲ့ဒါလည်းရှင်းပါဦးနောက်မှညှိချမ်းတော့အစတော့ကဘယ်လိုနေလဲတော်တော်လေးဝေဒနာပြင်းဘယ်ဝေဒနာပြင်းတော့ယောဂီကဘယ်လိုဒီအင်မတန်ပြင်းတဲ့ဝေဒနာကိုကျော်လွှားခဲ့တယ်ဆိုတော့အဲ့ဒါလေးကိုရှောက်ပါသိခံစေကျော်လွှားအဲ့ဒါနောက်ဆုံးမှအဲ့ဒီစိတ်လေးချုပ်သွားတော့စိတ်ထဲမှာယင်ထဲမှာဘယ်လိုခံစားရလဲယင်ထဲကတခုခုကြောက်တော့တယ်ခံစားရအဲ့လိုကြောက်တော့တဲ့နောက်မှာစိတ်ထဲမှာပူလာမှုရှိလားအေးချမ်းမှုရှိလားအေးချမ်းနေပါပဲအေးချမ်းနေဆိုတော့အောက်ကဝိရဏကြီးမရှိလို့လားရှိရနေအေးချမ်းနေတာရှိရအေးချမ်းနေပါရှိချမ်းနေဦးစင်းနဲ့ခုရှောင်းနေတဲ့အချိန်မှာယောဂိစိတ်ထဲမှာပူလောင်နေလားအေးချမ်းနေလားအေးချမ်းနေပါပဲအရင်တုန်းကတရားကျင့်ဘူးလားကျင့်ဖို့ပါလားအရင်တုန်းကတရားကျင့်ဘူးအခုလိုအေးချမ်းမှုရဘူးလားမရဘူးပါမရဘူးအခုရသွားပြီအဲ့မဟာပလင်ကျင့်နေတာချစ်စရာလားကြောက်စရာလားချစ်စရာပါပဲချစ်စရာကြောက်စရာမဟုတ်ဘူးဟုတ်ပြီနော်ကဲအားလုံးတော်တော်ခေါ်ပါဦး184ကဲယောဂီကဘယ်ရလာကျင့်တာလဲရတော့မှာပါဗျာအရင်ဆုံးကကျင့်မှုလားတင်ပါဗျာကျင့်မှုပါဗျာကျင့်ဘူးတယ်အဲ့တော့ဒီနေ့ဘယ်လိုကျင့်ပြီဘယ်လိုခံစားရလဲအချင်းချုပ်လေးလျှောက်ပါဦးတင်ပါဗျာဟိုပထမဆုံးတော့ဟိုဝေဒနာတွေကမခံနိုင်အောင်လို့တတ်ပါဗျာဟုတ်ပြီဒါပေမဲ့ဟိုအဲ့ဝေဒနာတွေကဟိုဘလောက်ပဲနေစနေဆက်ဟိုဟာတီးခံပြီးတော့အဲဆွန့်လွတ်လိုက်ပါဗျာဟုတ်တယ်အဲနှိုင်းမှန်နဲ့နောက်ဆုံးပါဗျာဟိုရင်ထဲကအေးလိုက်ဗျာဝေနာတော့တက်နေတယ်ဒါပေမဲ့ရင်ထဲကအေးလိုက်ရောတလက်လက်ရှိပြီးတော့ငြင်းချမ်းနေပါဗျာပြီးရထိပါပဲဗျာအရင်တော့တရားကျင့်တော့ဒါမျိုးချမ်းသာရဘူးလားအဲမရဘူးပါဗျာအခုမှရပါဗျာတော်ပါဗျာဟုတ်ပြီအဲ့တော့ဦးဇင်းတို့ဒီမှာညွှန်ကြားတဲ့အတိုင်းတိုင်းတာလို့ရှင်ရမယ်လို့ဦးဇင်းတို့အာမခံထားပါတယ်တော်ပါဗျာအဲ့တော့ကျင့်ဖို့ကျင့်မယ်များမဟာပလင်ကိုကြမ်းနဲ့ကြားတယ်ကြောက်စရာကြီးလို့ထင်တဲ့ပုံပေါ်များဘယ်လိုများကြံပေးခြင်းလဲမဟာပလင်ရဲ့ကြမ်းနဲ့ပြောနေရတာကိုယ်တိုင်ကျင့်မှချမ်းသာရေဆိုတာသိလာပါမှာဗျာကဲအားလုံးကြောက်လို့ခေါ်ပါဦးမြို့သမီးယောဂီ233ဒကမကြီးအရင်တော့ကတရားကျင့်မို့လားကျင့်ဘူးပါတယ်ဗျာဟုတ်ပြီဘယ်ရလာကျင့်တာလဲပတင်ရပါဗျာမဟာပလင်ကျင့်တာဘယ်လိုခံစားရလဲဆိုတာလေအချင်းချုပ်လေးလျှောက်ပါဦးပလင်ပထမတော့ကြောက်ပါတယ်ဗျာတပည့်တော်ကအဆောင်ထဲမှာတော့လေကျင့်လာတာဩနားမှာကြောက်လို့ဆိုရော့ရော်လေးတင်တာဗျာဒီထဲကြာတဲ့ကြာဆရာလေးကလေအဲ့လိုမတင်အောင်ဆိုတော့တတော်ကြီးကိုစိတ်ထဲမှာအရန်ကြောင်နေတာဗျာဟိုကတော့နိုင်ဝဲလောက်တော့တပည့်တော်ဘာမှမဖြစ်သေးဘူးဗျာတနားကြီးလဲကြော်လဲကြော်လာဝေဒနာတွေကလေအရန်တက်လာတယ်ဗျာအရန်တက်လာတယ်တက်လာတပည့်တော်အရာဆရာတော်ကြီးမိန်ထားတဲ့အတိုင်းပဲတပည့်တော်လိုက်နာပါတယ်ဗျာတပည့်တော်အရန်လဲဆိုးလဲဆိုလာလျောင်းကမတတ်မှာလျောင်းမှာခန္ဓာကိုယ်စွန့်ထားတဲ့အကြောင်းတပည့်တော်စိတ်ကူးလိုက်ပါတယ်ဗျာအဲ့ချိန်မှာတပည့်တော်ဘာမှမလုပ်မရှားပဲနဲ့လေအဲ့လိုမျိုးပဲကျင့်ပါတယ်ဗျာဒါပေမဲ့တပည့်တော်ခန္ဓာကိုယ်ကလေအမြဲတမ်းစောင့်ဆောင်နေတယ်ဗျာဆရာလေးတွေကလာလာရွေ့တယ်လာလာတက်တက်ပြရတယ်ဆိုတော့တပည့်တော်တရားမရမှအရန်ကြောက်တယ်ဗျာအဲ့လိုမျိုးခန္ဓာကိုယ်ကစောင့်ဆောင်နေလို့ဗျာဟုတ်ပြီအဲ့ဒါနဲ့အဲ့ဒါနောက်ပိုင်းကျတပည့်တော်ဝေဒနာကိုတပည့်တော်တင်းကြီးခံပြီးတော့ရှုနိုင်ပါတယ်ဗျာဟုတ်ပြီတင်းကြီးခံရှုတော့တိခန့်ခြင်းရဲ့အဆုံးမှာဘာဖြစ်သွားလဲအေးချမ်းမှုလေးရတော့ပါတယ်ဗျာအဲအေးချမ်းမှုအကူရောရှိသေးလားရှိပါတယ်ဗျာအေးချမ်းနဲ့အေးချမ်းနဲ့ဆိုတာကအောက်ကယုံနာတာကြီးမရှိလို့လားရှိရနေလားယုံနာတာလည်းရှိနေပါတယ်ဗျာစိတ်ထဲမှာပူလောင်တာမရှိတော့ရှိတော့ပါဘူးဗျာဟုတ်ပြီအရင်တော့တရားကျင့်တာဒါမျိုးရဘူးလားမရဘူးပါဘူးဗျာဟုတ်ပြီဒီမှာဆရာပြောတဲ့အတိုင်းတဏှာကိုတော်လှန်ပြီးတော့တဏှာကိုကိုအောင်ဆင်အောင်စွန့်တဲ့ခါကျတော့တဏှာနေလို့တော့နိဗ္ဗာန်နဲ့ဆိုတဲ့အတိုင်းချမ်းသာမသွားဘူးလားချမ်းသာသွားပါတယ်ဗျာအဲ့တော့ကျင့်ဖို့ကျင့်မယ်များဘယ်လိုများတိုက်တွန်းပါမလဲမဟာပလင်ကကြောက်ဖို့မကောင်းပါဘူးဆရာပြောရင်ပြောတဲ့အတိုင်းလိုက်နာမယ်ဆိုလို့ရှိရင်အေးချမ်းမှုလေးကိုရပါတယ်234ကဲဒကမကြီးကဘယ်ရလာတာလဲပတင်ရပါခင်ဗျာအဲ့ဒါကူတရားကျင့်တာဘယ်လိုခံစားရလဲအခုချိန်ဒီရင်ထဲမှာတလက်လက်ဖြစ်အေးချမ်းနဲ့ရတာကိုခံစားရပါတယ်ခင်ဗျာအစာပိုင်းတော့မဆင်းရဲဘူးလားဆင်းရဲပါတယ်ခင်ဗျာဆင်းရဲခါဦးနာလုံးချင်းပြင်ရင်တဏှာစိတ်တော့ထွက်မလာဘူးလားထွက်လာပါတယ်ခင်ဗျာထွက်လာပေမဲ့ဒကမကြီးကဘယ်လိုလုပ်လိုက်လဲဆရာတော်ဖျားကြီးရဲ့တတိထာတီးခံဆုံးလို့ဆိုတော့အချက်၃ချက်ကိုစိတ်ထဲမှာမြဲမြံသွားထားပြီးကျင့်နေရပါတယ်ခင်ဗျာ
进来进哦，抵抗物业一收嘛，那我从不要多嘞。抵抗物业一收嘛，一家木也是个。没有比喏，而且侬啊，对呀，进侬啊，他没有压不啦。没压不包皮啊。不压多皮。压白皮啊。好，给阿龙打的可包。东亚超市都。给这个马爷对呀来进哪嘞？干嘛有员工啊？话皮啊？而且侬啊，对呀进不啦？进不完嘞皮啊。啊，你妈对呀进哪？不如看啥嘞？说来笑话哦。ปฐมบายเนาะเวทนาอย่างนี้ไม่ได้ป่าวพะนาวไปมาจัดลาพี่รอเสียรอพะอีกัสสะก็นี่ပြောနေတဲ့အတိုင်းအကုန်လုံးไล่ပြီးကျင့်มาတယ်ဗျာไอ้จ่ารอเวทนาอย่างนี้ไม่ได้เป็นเนี่ยအကုန်လုံးไล่ပြီးတော့မှတ်နိုင်มาတယ်ဗျာဟုတ်ပြီနောက်ဆုံးมาไอ้စိတ်ကလေးဘယ်လိုပြောင်းသွားတယ်ဆိုတော့အဲ့ဒါလေးကိုလျှောက်ပါပြီးကန်ဒီมาဗျာเสียรอကြီးอ่ะအရေးကြီးတဲ့အပိုင်းကိုရောက်လာပါပြီဆိုပြီးတော့တပည့်တော်ပြောလိုက်တဲ့အချိန်မှာတပည့်တော်อ่ะရင်อ่ะအရန်ထလလက်ဖြစ်ပြီးတော့ဆရာတော်ကြီးအဲ့ဒါလည်းပြန်ထင်းရမယ်လို့ပြောပြီးတဖြည်းဖြည်းပြန်ထင်းထင်းနဲ့တပြည့်တော့အေးချမ်းသွားပါတယ်ဗျာထင်းနေဆိုတာရုပ်ကြီးကိုထင်းတာမဟုတ်ဘူးဟုတ်နော်မှန်ပါဗျာစိတ်အလိုကိုမလိုက်မိအောင်တတိနဲ့စိတ်ကလေးကိုစောင့်ကြည့်တာမှန်ပါဗျာအရင်တော့ရဘူးလားမရဘူးပါဘူးဗျာအခုမှရဘူးတယ်မှန်ပါဗျာဒီအားလုံးတော်လို့ခေါ်ပါဦးသာဓု233ဒကမကြီးလျှောက်ပါဦးတပါဗျာတပြည့်တော့တရားစထိုင်ကလေးကဟိုเวทนาတော့မတက်ဘူးဗျာမတက်ဘူးစိတ်ကလည်းအနာပေးထားတယ်ဆိုတော့စိတ်ကလေးကလည်းလွတ်လပ်ပေါ်ပါနဲ့ဗျာဟုတ်ပြီအဲ့ဒီအချိန်မှာတပည့်တော်အေးချမ်းနေတယ်ဗျာသို့တော်လည်းဒီเวทนาတဖြည်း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 တက်လာတယ်ဗျာသို့တော်လည်းဆရာတော်ဘုရားကြီးပြောတဲ့အတွက်ကြောင့်တတိထားသီခံစိတ်ရှိစိတ်ကိုအလိုမလိုက်ဖို့တဏှာဆွဲခေါ်ရအောင်မပါဘူးတတိထားနေပါတတိထားပြီးတော့စောင့်ကြည့်တယ်ဗျာစောင့်ကြည့်နေပါဗျာဟုတ်ပြီတင်ပါအဲ့လိုနေရင်းနဲ့ပဲတပည့်တော်တရားအချိန်ပြီးကနေမှဆရာတော်ဘုရားကြီးကတတိထားတော့အရေးကြီးတဲ့ပိုင်းရောက်ပြီဆိုတဲ့အခါကျတော့တပည့်တော်လည်းစိတ်ကိုတတိထားပြီးတော့ကြည်နေပါတယ်ဗျာအဲ့ဒီအချိန်မှာရှင်ထဲမှာလှက်ခဏဖြစ်ပြီးတော့တပည့်တော်လည်းအေးချမ်းမှုရသွားတယ်ဗျာဟုတ်ပြီအေးချမ်းမှုရပြီးတော့ရေခဲရေနဲ့လောင်းလိုက်တယ်လို့အေးချမ်းသွားပါတယ်အခုဦးစင်းနဲ့ရှောက်တဲ့အချိန်မှာရင်းနဲ့ဘယ်လိုနေလဲအေးချမ်းနေပါတယ်ဗျာအရင်တော့ကတကယ်မကြီးတရားကျင့်ဘူးလားကျင့်မှုပါတယ်ဗျာဒါမျိုးရဘူးလားမချဘူးပါဘူးမရဘူးဟောဒါမျိုးရတော့ဒကမကြီးမဟာပလင်ကျင့်စဉ်ဟုတ်မဟုတ်ပါမလားဆိုတာဒကမကြီးတန်တရားရှိသေးလားမရှိပါဘူးဗျာအကယ်အပြင်မှာအခြားသောဟလားတရားယောဂီများနဲ့တွေ့လို့မဟာပလင်ဆိုတာကိုယ့်ကိုနှိမ့်စင်ညှင်းမှန်းတာပဲအတ္တကိလမထလို့ပြောရင်ဒကမကြီးကဘယ်လိုများရှင်းပြလဲအဲတရားကျင့်တဲ့ပုဂ္ဂိုလ်တွေလဲကိုယ်ခန္ဓာကိုယ်မှာရှိတဲ့ကိလေသာຢາກາດີຕະນາຈີຈောက်ດຽວດີຜິດບໍ່ລະແລ້ວເວດນາດີໂອເປັດຕາຍາລະຜິດເດດຈောက်ມະຫາປະລິນຫາບໍ່ມາຈောက်ສາມາຊິບໍ່ຈောက်ສາມາຊິບໍ່ໂກຫາໂກໂກດຽວໂອສຍາດໍຍີ້ປ ્યો ເດອັນໃດໄລນາຈິນລົງສောင်းຍັດຕົ້ມມາສະລຸຊິຍດີເວດນາດີຫາແລ້ວລົ້ມຍောက်ປີໂອອີຈາມູໂອຍາມາສໍດາໂອດຽວປ ્યો ລຸວ່າແດຄະໂອບີອານົນຕາລຸຂໍບາໂອ233ດກະມາຍີ້ຫາພະຍາລະຈິນນາແລ້ວປະຊົນນໍວ່າບາພະຍາອີຈິນກະດຽວຈິນບໍ່ລະຈິນບໍ່ວ່າແດພະຍາກະດີນີ້ຈິນນາບໍ່ລຸມຍາຄັນຊາແລ້ວຊောက်ບາໂອတင်ပါဗျာပထမတော့ကတော့အယံဝေဒနာတက်ပါရဲ့ဗျာမူးပြီးတော့အယံမူးနေရယ်အာမူးတာရိုးရိုးမူးတာမဟုတ်ပါဘူးဗျာအယံဘေးတိုက်ကြီးကိုရွေ့ပြီးတော့မူးနေတယ်လို့ခံစားရပါတယ်ဗျာဟုတ်ပြီအဲ့ဒါကိုတပြီးတော့ဟိုဖုံးဖုံးပြောတဲ့အတိုင်းမူးတာကိုတိတယ်လို့မလိုက်ပါနဲ့ဗျာမူးတဲ့စိတ်ကလေးကိုစိတ်ကလေးနဲ့တိတိနေတာနဲ့တင်ပါဗျာအာတပြီးတော့တဖြည်းဖြည်းနဲ့အဲ့စိတ်တွေမရှိတော့ပါဘူးဗျာအဲနောက်ဆုံးမှာတော့အေးရန်အေးချမ်းသွားပါတယ်ဗျာအေးချမ်းသွားတယ်တင်ပါဗျာလာကျင့်ရကျွတ်ရလားပါတယ်ဗျာโอเคအားလုံးတော်တော့ခေါ်ပါအောင်382ကဲဒီကမကြီးကဘယ်ရလာကျင့်တာလဲဥစ္စနာဝင်မျိုးရောပါခင်ဗျာတင်ပါဗျာဒီနေ့မဟာပလင်ကျင့်တာဘလို့စိတ်မွေးပြီးဘလို့ခံစားပြီးတော့ဘာတွေဖြစ်သွားတယ်ဆိုတာမေးလျှောက်ပါအောင်အစတော့ရင်းနေတုံးပါတယ်ဗျာရင်းနေတုံးဆိုတာကတော့ကြောက်ပြီးတုံးတာဟုတ်တင်ပါဗျာစိတ်ကိုအစမ်းဆုံးလွှတ်ချပြီးတော့မှတပြီးတော့ကျင့်ရပါတယ်ခင်ဗျဟိုပြင်ကျင်လှုပ်ချင်စိတ်လည်းမရှိခဲ့ပါဘူးခင်ဗျအချိန်လေးလောက်မှဘယ်ဘက်တစ်ချမ်းလုံးချက်သိမ်းနေထားပြီးတော့ဟိုခန္ဓာကိုယ်ကြီးကဘုံဆိုကြောက်ကြရလို့ထင်လိုက်ရတာစိတ်ထဲကခံစားရတာခံစားလိုက်ရနောက်ပိုင်းမှာဆရာတော်ဖခင်ကြီးကမဲကြတော့မဲကြတော့မဲပြောတဲ့အချိန်မှာတပြီးတော့ကတကူလုံးခေါင်းတွေကခါရမ်းသွားပါလေခင်ဗျခါရမ်းသွားပြီးတော့ဒုတိယတစ်ချိန်မှာမူဘာမှမရှိတဲ့နေရာကြီးကိုရောက်သွားတယ်လို့ကြာသွားပါဗျာဟုတ်ပြီအဲ့ဒီမတန်ခင်ကတော့ဝေဒနာတွေကတော့မတက်ဘူးလားဝေဒနာကတက်ထွက်တက်ရပဲတီးခံပြီးဆောင်းလက်ထည့်တာပါဗျာဘုရားကြီးရဲ့ဟောကြားပြတာတော်ကိုနေစားလိုက်နာပြီးတော့တေးချာကျင့်ကြံအားထုတ်ခဲ့တာပါဗျာအဲ့ရင်ထဲမှာဘယ်လိုခံစားရလဲတပြီးတော့ဖြုတ်ခံပြီးမှအောက်ပိုင်းတွေကနာကျင်နေပေမဲ့လေစိတ်ကမနာတော့ပါဘူး
ယုံနာတော့လဲစိတ်မနာစေနဲ့ဆိုတာအဲ့ဒါကိုလိုချင်တာဟဲ့တကယ်မိုင်းအဲ့တော့စိတ်ကလေးအေးချမ်းမသွားဘူးလားအေးချမ်းသွားပါတယ်ခင်ဗျာအခုဦးဇင်းနဲ့ရှောက်တဲ့အချိန်မှာအေးချမ်းမှုမရှိဘူးလားအေးချမ်းပါတယ်ခင်ဗျာဟုတ်ပြင်းမမဟာပလင်ကိုအပြစ်မြင်တဲ့ပုံကိုများကိုတကယ်မိုင်းကဘယ်လိုများရှင်းပြမလဲဒေါသနဲ့တဏှာကိုပယ်တတ်ပြီးတော့အစွမ်းကုန်ဆုံးလို့မယ်ဆိုရင်အောင်မြင်မယ်လို့ပြောချင်ပါတယ်ခင်ဗျာ